အားလုံးမင်္ဂလာပါ UK Master Year Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါ။ဒါမနေ့ကတော့ကအပြောင်းရွှေ့တွေအချို့ဖြစ်တာပေါ့လေ။အများကြီးတော့မဖြစ်သေးပါဘူး။အခုလောဆယ်မှာကျွန်တော်တို့စိတ်ဝင်စားတဲ့ထိပ်တန်းပြောင်းရွှေ့တွေက Modric တို့အပါဝင် Enzo Fernandez ဆိုရင်အပြောင်းရွှေ့မဖြစ်ဘဲနဲ့တခြားအပြောင်းရွှေ့အလေးတွေဖြစ်သွားကြတယ်။အဲ့ထက်မှာဒါအစောပိုင်းတည်းက Chelsea သဘောတူညီမှုရရှိထားပြီးဖြစ်တဲ့ Modric ရဲ့တိုက်စစ်မှု Fofana ကတော့ Chelsea တင်းကိုတရားဝင်ရောက်ရှိလာပါပြီ။စီစီမူအောင်မြင်သွားပြီးချက်စီတင်းကိုရောက်ရှိလာတဲ့ကြောင့်ချက်စီကအခုလောလောဆယ်မှာဒီအပိုင်းမှာတွေ့ဆိုဒုတိယမြောက်ခွင့်ဖို့ပေါ့လေဟိုခရစ်စတိုဘာအန်ခူခူပါဝင်ဆိုတော့တတိယမြောက်ခွင့်ဖို့ဖြစ်တယ်ဘာဒီယာရှီလ်ရဲ့ဒါဖိုဖာနာရဲ့ရောက်တယ်ဆိုတော့ဆန်တိုးစ်ကလည်းရပိုင်းတွေမှာထပ်ရောက်ပြီးတော့ဒီပြောင်းရွှေ့ဖြစ်ရင်တော့ပြောင်းရွှေ့၃ခုဖြစ်မယ်တစ်ဖက်မှာချက်စီတင်းကမာကက်စ်တူရံပေါ့လေမူချန်ကလာဘက်တိုက်စစ်မှုကိုအသေးအံလိုက်နေတယ်အားလုံးလည်းသိထားတဲ့အတိုင်းဒီတိုက်စစ်မှုကိုချက်စီအပါဝင်ထိတ်တန့်ကလပ်တွေလိုချင်တယ်ရာဒီကိုမှာစာချုပ်တတန်းကုံမဲ့ပြင်သစ်တိုက်စစ်မှုကိုလိုချင်တဲ့အသင်းတွေအများကြီးတဲ့မှာ Chelsea ရောတခြား Premier League club အသင်းအချို့လည်းရှိတယ်ဥရောပ club တွေတော်တော်များများလည်းရှိတယ် Market Thuram ကတော့ဒါ Premier League ကိုပြောင်းကျင်တယ်လို့ဆိုထားပါတယ် Atlanta အသင်းရဲ့ Ukraine ကစားမ Ruslan Melanovski ကပြင်သစ် club Marseille ကိုပြောင်းသွားပါပြီအကားနဲ့အရင်ပြောင်းပြီးတော့မှာရာဒီကိုမှာ10တန်းနဲ့အပိသက်သဘောတူညီမှုပါMelanovski ကအစိုးရတက်ကအတင်းပြောင်းမှုလုပ်နေတဲ့မှာ Marseille တင်းကသူ့ကိုအရာခေါ်ယူသွားခဲ့တာလည်းဖြစ်တယ်။တစ်ချိန်တည်းမှာပဲနောက်ထပ်အပြောင်းရွှေ့တွေအများကြီးတဲ့မှာကျွန်တော်တို့လက်ရှိအခြေအနေအရ Manchester United ကတိုက်စစ်မှုတွေခေါ်မှုအခွင့်အရေးများလာပြီ။ဒုတိယ Enasa ရဲ့တိုက်စစ်မှု Vincent Boubacar ပေါ့လေဒီကစားမကို United ခေါ်ခြင်းနဲ့တတိယနေ့တောင်းလျှောက်တက်တဲ့ချိန်မှာဒီကစားမကreport တွေရဆိုရင် तू ဟာ club team နဲ့စာချုပ်ဖြတ်သိမ်းလိုက်ပြီလို့ပြောပြလာတယ်။တချို့ report တွေမှာဆိုရင် तू ဟာစာချုပ်ဖြတ်သိမ်းပြီးတော့အသင်းကထွက်ခွာခွင့်ပြုလို့ Manchester United က तू ကိုအလွတ်နဲ့တောင်ခေါ်နိုင်တယ်ဆိုတဲ့သတင်းတွေတက်တယ်။ဒါကတော့ Vincent Boubacar တစ်ချိန်တည်းမှာပဲ budget တက်ကိုအငှားလာကစားနေတဲ့ Burnley တိုက်စစ်မှု Vacross ပေါ့လေဒီသားမက Netherlands တိုက်စစ်မှုဖြစ်တယ်။ဒါပြီးခဲ့တဲ့ကမ္ဘာဖလားပြိုင်ပွဲတုန်းက Argentina ဘက်ကို2-0နောက်ကျသွင်းခဲ့သူဖြစ်ပြီးတော့ဒီသားမကို United ကလိုချင်တယ်။သူ့ရဲ့ club ဖြစ်တဲ့ budget တက်ကိုတိုင်က Premier League ကိုပြောင်းကျင်တယ်ဆိုရင်တော့သူ့ဘက်က green light ပေးပြီးပြောင်းခွင့်ပြုမယ်လို့ဆိုထားတယ်။ဘန်လီပိုင်ဆဲဖြစ်တဲ့ဒီကစားမကို Manchester United ကခေါ်မယ်ဆိုရင်ရာဒီကုံထိအငားနဲ့ခေါ်ပြီးမှအပိသက်ယူရို10တန်းနဲ့ဝယ်ယူခွင့်ကိုပါထည့်သွင်းပြီးတော့ခေါ်ယူရမယ်ဆိုပြီးတော့ထည့်သွင်းထားတယ်။အဲ့အတွက်ကြောင့်ဒီကစားမရဲ့အပြောင်းရွှေ့ကတော့ဖြစ်သွားဖို့တေချာတော့ရှိတယ်ဆိုတော့ United က Vincent Boubacar နဲ့ Walker တို့နှစ်ယောက်တည်းကတယောက်ကိုရရှိမှာဖြစ်တယ်။ဟိုနေ့ကပဲ United ကအရင် Stoke City ရဲ့ကိုယ်မှဖြစ်တဲ့အခု Crystal Palace မှာကစားနေတဲ့ Jack Balan ကိုအကားနဲ့ခေါ်လိုက်တယ် Jack Balan က6လစာချုပ်နဲ့ United ကိုရောက်ပြီးတော့မှအပိသက်ဝယ်ယူခွင့်ပါမပါကိုစပီးစောင့်ကြည့်လေရှိတယ်တချိန်တည်းမှာပဲ Leicester ရဲ့နောက်ခံလူ Gabadillo ကသူ့အနေနဲ့ Premier League Club ကိုပြောင်းချင်တယ် Chelsea တင်းကသူ့ကိုနွေရဒီတော့ကကမ်းလှမ်းခဲ့ပေမဲ့သူက Leicester မှာဆက်ရှိခဲ့ပြီးသူပြောင်းချင်တဲ့ Club က Liverpool အသင်းဖြစ်တယ်လို့ဆိုလိုက်တယ်လီဗာပူးအသင်းကိုသူပြောင်းချင်ပြီးတော့လီဗာပူးအသင်းကသာတရားဝင်ကမ်းလာခဲ့ရင်သူ့အနေနဲ့ပြောင်းရွှေ့ဖို့စိတ်ဝင်စားတယ်လို့ဆိုထားပါတယ်ပိုလန်ရဲ့ညာနောက်ခံလို့ဖြစ်တဲ့ဘာရန်ဇက်စကီကစီးရီးကလပ်နာပိုလီအသင်းကိုပြောင်းရွှေ့သွားပြီဆမ်ပိုရီယာကစားမကိုနာပိုလီအသင်းကယူရို15တန်းနဲ့ခေါ်ယူဖို့သဘောတူညီမှုရရှိသွားခဲ့တာလည်းဖြစ်တယ်အခုလောလောဆယ်မှာမော်ဒရစ်ရဲ့အပြောင်းရွှေ့ပေါ့လေဒီပြောင်းရွှေ့ကတော့တကယ့်ကိုဟိုလိုလိုဒီလိုဖြစ်နေရင်ကအာဆနယ်သင်းကဒီပြောင်းရွှေ့မှာပါဝင်တော့မှာမဟုတ်ဘူးလို့ဆိုလိုက်တဲ့အတွက်ချက်စီတသိမ့်မဲ့ဂျန်တော့တယ်ချက်စီကပေါင်တန်း60ဘလက်အပူစုချင်းငွေတန်း30နဲ့သူ့ကိုခေါ်ဖို့လုပ်ပြီးတော့သူ့ရဲ့အေဂျင့်ရဲ့အဆိုအရအာဆနယ်သင်းကိုပြောင်းဖို့တက်ချက်စီကိုပြောင်းဖို့ခွင့်ရပုံများလာပြီဆိုပြီးတော့ဖော်ပြထားပါတယ်ပြည်သူ့လူ့ဝေစင်တင်းရဲ့နီးပြဒေရှုံကတက်တန်းတိုးလိုက်ပြီး2026တိစာချုပ်တက်တန်းတိုးလိုက်တဲ့အတွက်ပြည်သူ့လူ့ဝေစင်အသင်းမှာကမ္ဘာဖလားပြိုင်ပွဲ PT ဆက်ရှိမဲ့သဘောဖြစ်သွားပါတယ်ဆိုတော့ဒီဒေရှုံကပြီးခဲ့တဲ့2012ကနေလက်ရှိချိန်ထိဆိုရင်ပြည်သူ့လူ့ဝေစင်အသင်းမှာ14နှစ်ကြာမှာဖြစ်တယ်ဒါကိုကြည်ကြားဖြင့်ဇီဒန်းကပြည်သူ့လူ့ဝေစင်အသင်းနီးပြမရတဲ့အတွက်ကလပ်လောကတွေကိုပြောင်းဝင်ဖို့ရှိတယ်ဇီဒန်းကိုဘရာဇီးရဲ့အမေရိကန်ရဲ့ပေါ်တူဂီအသင်းတွေကကမ်းလှမ်းခဲ့ပေမဲ့ဇီဒန်းကပယ်ချခဲ့ပြီးတော့ပြင်သစ်နီးပြရာထူးကိုစောင့်စားခဲ့ပေမှအခုဆိုရင်သူကကလပ်နီးပြရာထူးကိုပြန်လည်ဝင်ဖို့ရှိတယ်ပေါ်တူဂီအသင်းကလည်းသူ့ရဲ့နီးပြအဖြစ်ဘယ်ဂျီယံနီးပြဟောင်းရော်ဘတ်တိုမာတီနက်စ်ကိုခေါ်ယူဖို့ပုံကွေဆိုင်ရာသဘောတူညီမှုရရှိသွားပါပြီဆိုတော့မာတီနက်စ်ကမကြာမီချိန်တွင်းမှာပဲပေါ်တူဂီနီးပြဖြစ်လာဖို့ရှိတယ်အဆူဗီလာအသင်းကလည်း Alex Morena ဆိုတဲ့ Real Betis ကစားမကိုခေါ်ယူနိုင်တော့မှဖြစ်ပါတယ်ဒီတောင်ပံကစားမကို United America ခေါ်ယူဖို့ချိုးပိုင်းကနောက်ဆုံးမှသဘောတူညီမှုရရှိသွားဖို့
ตีจานเราพิจารณาอาสนะที่ยังนิบยาอาเทตากันโอเลชิมามอดริกูส่งชงทับยันเอาจอฟฟิลิปกูเตะดันไลน์นี่ทรูเบกาไทเซ่ไปเตะจอฟฟิลิปกูเตะดันลูเจโลแมนเชสเตอร์ยูไนเต็ดกูเรงาดิกซามากูขบวซีดีมิชิโร่เรตัวอาสนะที่งาเตะดันโคจินิดาเลพิจิเลชิมารอเชนิกูซาวจินิเซพิบิเมอาสนะกันโอดิกซามากูยาขอยในมูจูบันเลชิเดเรียมัตุเอติเยมากูเอซันซิโอกาคูเชนิตัตแตมัตโตในเมพิจิเดดูโกลูเจเนติเนชิเดเชมาตชูรับปุริยาโรตูกาเอติพยองชิบุเปียเซนิบิเมและล้อมารออนาคตกูยาดีกูมาเป็นเซนซามาพิจิเดลูสูเดพรีเมียร์ลีกเลทิกาอาสนะกันเลตูกูทากะทาลูลิบาบูกาเลโคจินิดาเลพิจิเดกลัวการรอน้าวเทกรามาติขบุมตีจารอจาวแกบูฮาตรุเยน้าวสงกรามาพิลาลิเมลุสูทาเรกวาดิวลากาเลสาวยาดิจิกว่ามาลุติขบุสิจิมิชิบุลุสูทาเปเมรามาชูทวัตวายินโอปยาวเลพิตวานายเดลุสูทาบาเรแอปซีบาสุนาติงกาฟังกีติยาวเนปัตเตเรติรินิกูเปชาบิติยาวมุลงวายาวชาตวามามุลุสูเรดาเปเมฟรานทอร์เรสกูโรกาลังลาเรกาลังมูชินและขันตัวเมลุสูทาบาเรดิจาร์มาแมนฟิดีบายกับแมนเชสเตอร์ยูไนเต็ดในตีนทวันนี้รู้ดิจามากูเลตรูเบกาชาวชาบูเซนซาทาเรลุสูเรทอตนังกาเลเช่นนี้มาเป็นคันเซมูดิอาโกเตะแต่ชาปุ่นในเซฟีโรแอนโทนิโอคอนเตเนเน่เซโก้มาไปเข้ามากระทำมาเตียวเราอย่างไหนบุมิโอลิเลชิลาบาทาร์โรเนซินตันเดเดลี่เลเจสต์เรนิพิบาร์เร่ดันดีการ์โรมีอะไรมั่งชีบอลิแต่บางคนเนก้าโซ่เดลี่เบรนพยองตัวเร่ทามาชูพยองเน่กูรีพยองเน่ไอเอสก้าคอลัยเดทลาวเบบอลิคู่พีพีเจโน่เดลี่เรนิเลเจสต์เดพยองชูรีท้าวชาวต้ามาพิบเม่ทาคู่ส่วนโน่เซบีซองเจมาพิเดถ้าบลูสับเพียงในสองเจ็บบาลูจีนจะมาเร่ยี่โรบงเอาอย่างมี